ကယ်ချစ်တိုင်းသာပေါင်းခွင့်ရှိရင်ကဘာပေါ်မှာအလွယ်မရှိနိုင်ဘူးအချိန်နဲ့ကံကြောင်းတရားကတော့မချစ်ရဘူးတဲ့တို့နေရောက်မချစ်တင်ဘူးတဲ့ဘယ်ချိန်တို့နေရောက်ဝေးကြရမယ်ကြိုတင်ငါတိထားတော့လေတွေ့တာနေနောက်ကြိုးတစ်ချောင်းကိုတို့မဖြတ်နိုင်ဘူးနော်တို့နေရောက်မဖြတ်နိုင်ဘူးနော်ချစ်နေပါဦးမေကဘာမြေဆုံးဝေးသွားကြပါစေအချစ်ဆုံးရဲ့ရင်မချစ်ဖြစ်သည်မြတ်တာ